Along Mengalama, Uzeno TYG New Generation Computer Training Center Gani Josovade, Pyidaungsu Phao Below Titumle Soren, Nipinya Vipare. So, Uzeno, but Mason Nene, the Kogega Nevido, my dollar Suyamabono, the Phao Day, now we know she Kimachi Day. Lumio Kimachi Dwe, Zenado Ku, Wabo, instead Lautare. No dollars we are meso, Uzeno, Pongna base way, Nabulushin, Kumudane base way, take the hand, Seloya, no dollar. No Uzen, Koga Krongo, but my son in it, when I may. PYA PYADAUNG Tozu Fog so we do yet like okay. Pyidaungsu Phao go yayin Uzeno ga Dimano go jade website ma go jade website kuku go win like yung be no so Uzeno di for song ga be Pyidaungsu Phao dollar yuan so ra go win like me so di nya ma Uzeno ga Pyidaungsu Phao dollar yuan so ra pa no ai the ma ma Uzeno ga phone ni keyboard pa window all in one installing ဖြစ်ပါတယ်ဒါကိုတခါတည်း download ဆွဲလိုက်ရင်ရရနော်ဆိုတော့ဦးဇင်းတို့ကအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ computer က window ကဘယ်လောက်လဲ window ဥမာမျိုးစားတယ်အများကြီးရှိတာပေါ့လေဒီဟိုပါပေါ့7တော့ window 8တော့ window 10တော့ window 11တော့အများကြီးရှိတာပေါ့လေဦးဇင်းကတော့ဒီနေရာမှာကို computer နဲ့မင်းရဲ့ Office Microsoft Office တော့ Word တော့PowerPoint တော့လေအဲ့ဒါတွေကကိုက Office ဘယ်လောက်ရှိလဲဆိုတာကိုတစ်ချက်စေးပြီးတော့မှ download ဆွဲရင်ပိုကောက်ပါတယ်ဒါအထက်မှာကြာရင်ဦးဇင်းတို့ကဒီ Window ပုံစံပေါ့နော်ဦးဇင်း computer Window ကတော့Window 10ဆိုရင်ဒါကိုနှိပ်လိုက်ရပါနော် Window 7 သမားတွေကတော့ဒီမှာဦးဇင်း computer တော့ Window ဟိုပါပေါ့ Window 10ပေါ့နော် Window 10ဆိုရင် Window 10ကိုနှိပ်လိုက် Window 7သမားတွေကြာလဲ Window 7ပဲနှိပ်လိုက်နော်နောက်ခါကျရင်ဒီမှာ select office ဆိုတာ office ကိုယ့်ရဲ့ office ကဘယ်လောက်သုံးနေလဲမင်းရဲ့ computer မှာဒါ Window 10 and order Window 10ဆိုရင် Window 10ကိုရွေးလိုက်ပေါ့နော်ဆိုတော့ဒါ Window 2013ရဲ့အထက်ပေါ့အထက်2016တို့အခုရှိတယ်ဒီနေရာမှာကြတော့ဦးစင်တို့က Window 10ဆိုရင် Windows 10ကိုပဲsorry ဒီနေရာမှာဦးစင်တို့က Office 2010ဆိုရင်2010ကိုရွေးလိုက်တာ ਨੇ သူ့ရဲ့ဟို font မျိုးစား3ခုကြာလာတယ်เนาะအဲ့ဒါဒီ3ခုကို download ဆွဲလိုက်ရုံပဲเนาะ okay ဦးစင်ကတော့ဒီမှာမဆွဲတော့ဘူးเนาะဦးစင်ကဆွဲပြီးသားရှိတဲ့အတွက်ဦးစင်ကဒီမှာဆွဲပြီးတော့မှတခါဟိုသင်တန်းသားတွေအများကြီးရှိတဲ့အထက်မှာမိမိရဲ့ computer အမျိုးအစားတွေအများကြီးရှိလို့ဦးစင်ကဟိုပုံစံ၄ခုတော့လုပ်ပေးထားတယ်เนาะအဲ့ထက်မှာဦးစင်က Windows 7 Office 2010ရဲ့Windows 7 Office 2016ရဲ့ Windows 10 Office 2010ရဲ့ Windows 10 Office 2016ရဲ့ဆိုပြီးတော့ဦးစင် file ၄ခုဖွင့်ပေးထားတယ်အဲ့ဒီမှာကိုယ့်ရဲ့ computer နဲ့တင်လျော်တဲ့ font မျိုးစားကိုထိယူလို့ရပါတယ်နော်ဦးစင်ရဲ့ computer ကတော့ Windows 10 2010ဖြစ်ပါတယ်ဆိုတော့ဦးစင်ဒီ file ထဲဝင်လိုက်မယ်အဲ့ဒီထဲမှာဦးစင်ကဒီမှာဟို Pyidaungsu font ပေါ့နော်အမျိုးအစား3ခုပါတယ်1.8.3 ဆိုတာဟို font မျိုးစားပါတယ်เนาะအဲ့ဒီ3ခုကိုကြာဦးစင်တော့အကုန်လုံး select လုပ်ပေးရမှာเนาะ select လုပ်ပြီးတော့မှဦးစင်ဒီထက်မှာ right click တစ်ချက်ထောက်ပြီးတော့ဦးစင် install လုပ်လိုက်ပါမယ်เนาะ okay ဒီမှာပြထားတာဦးစင်ကဟိုအစိုးရထိထားလို့เนาะထိထားဆိုတော့ဦးစင်ဒီဟိုအမှန်ချပေးလိုက်မယ်ပြီးတော့ရှင် yes ပေးလိုက်ပါမယ်เนาะဆိုတော့ဦးဇင်းတို့ဒီ Pyidaungsu font ကို install လုပ်လို့ပြီးလို့ရှိရင်ဒီ Pyidaungsu font ကိုနောက်တစ်ခါဟို software တစ်ခုခံပြီးတော့အသုံးပြုရပါတယ် key magic တို့မဟုတ်Maupin keyman ဆိုပြီးတော့ software နှစ်ခုရှိတယ်ကိုကြိုက်တဲ့ software နဲ့သုံးလို့ရပါတယ်เนาะဦးဇင်းကတော့ဒီဟို key magic နဲ့ပဲအသုံးပြုပါတယ်ဦးဇင်းအခုကတော့ဟို install mode လို့ပြီးသွားပြီအတွက်ဦးဇင်းကတော့ install
အဆုံးထိမဟုတ်လို့မပြတော့ဘူးเนาะလွယ်ပါတယ်လွယ်လေးပဲเนาะသူ့ကိုတစ်ဖက်တစ်ချက်ခေါက်လိုက်မယ်ပြီးလို့ရှိရင် yes or no decision ပေးတယ် yes ကိုပေးလိုက်ပါပြီးလို့ရှိရင်ဒီမှာလက်ခံမလားလို့မေးရเนาะဒီအထက်မှာလက်ခံမယ် accept accept ကိုနှိပ်ပြီးတော့မှ next နဲ့တွားမယ်ပြီးလို့ရှိရင် next တွားမယ်ပြီးလို့ရှိရင် install ဆိုတာနဲ့ဦးဇင်းတို့ install မဟုတ်လို့ပြီးပါပြီเนาะ okay ပိုက်လိုက်မယ်เนาะ okay ဆိုတော့ဦးဇင်းတို့အဲ့ဆိုဝက်ကဒီဆိုဝက်ပဲဖြစ်ပါတယ်เนาะခုန install မဟုတ်လိုက်တဲ့ဆိုဝက် key magic သူ့ကိုဖွင့်ပြလိုက်ပါဆိုတော့ဦးဇင်းတို့ကဒီမှာပြထုတ်စု fault အဲ့ဒီထဲမှာတခါတည်းခုမှအသေးစားပြီးတော့ install မဟုတ်လာတဲ့လူတွေကြတော့ဒီမှာအောက်မှာ zoji fault တွေအများကြီးပါလိမ့်မယ်เนาะအဲ့ဒီ fault တွေကိုအကုန်လုံး remove လုပ်ပလိုက်ရမှာဖျက်ပလိုက်ရမှာเนาะဦးဇင်းကဒီမှာ select လုပ်ပြီးတော့ရှိရင်ဒီဘက် remove ကိုနှိပ်လိုက်တာနဲ့သူကအကုန်လုံးပြတ်သွားလိမ့်မယ်เนาะဦးဇင်းကတော့မြန်မာပြထုတ်စု fault mm ဆိုပြီးတော့ fault တစ်ခုလောက်ပဲထားလိုက်ပါဘောเนาะဆိုတော့ဦးဇင်းတို့ကဒီနေ့မှာ shortcut သုံးလို့ရတယ်เนาะမင်းရဲ့zoji သုံးတဲ့အခါကျတော့ဦးဇင်းတို့control နဲ့ share နဲ့တွေ့ပြီးတော့မြန်မာ language အင်္ဂလိပ် language ဆိုပြီးတော့နှစ်ခါရှင်းလို့အလုံးလုံးလို့ shortcut ရတယ်လို့ဦးဇင်းတို့ဒီပြထုတ်စု mm မှာကြာရင်လေဒီ shortcut သုံးလို့ရတာပေါ့เนาะ ocean ထဲကိုဝင်လိုက်ပါ ocean ထဲဝင်လိုက်ရင်confine ဆိုပြီးတော့အဲ့ဒီနေရာဝင်လိုက်ပါဒီနေရာမှာပေါ့နော်ဦးဇင်းတို့ control plus shift plus control ကိုကြိတ်တဲ့ဟာတွေကိုအသုံးပြုလို့ရတယ်နော် shift control plus speed bar မဟုတ် window plus speed bar ဆိုပြီးတော့ကိုကြိတ်တဲ့ဟာတွေအကုန်လုံးသုံးလို့ရနောက်ကိုမကြိတ်ဘူးဆိုလို့ရှိရင်ဒီ gun stone ထဲမှာကိုကြိတ်တဲ့မှာkey နှစ်ခုကိုထည့်လို့ရတာပေါ့နော်ဆိုကြပါစို့ဦးဇင်းတို့controlပလာဘာညာလို့ထည့်လို့ရတယ်เนาะဆိုတော့ဦးဇင်းကတော့ဒီ window ရဲ့ speed bar ရဲ့ထည့်ပြလိုက်မယ်เนาะ window နဲ့ speed bar ထည့်ရင်ဦးဇင်းတို့ကဒီပြထုတ်စု mm ဆိုတာဝင်လာလိမ့်မယ်เนาะ okay ဆိုတော့ဦးဇင်းပိတ်လိုက်မယ်ဆိုတော့ Microsoft Word ဖွင့်ကြည့်လိုက်မယ်เนาะ okay Microsoft Word ဖွင့်ရင်ဒီနေရာမှာကြာတော့တခါတလေဒီမျိုး fault tiny roman တို့ဘာလို့ဖြစ်နေပေါ့အဲ့ခါကျရင်ဦးဇင်းတို့ကဒီနေရာမှာစာကိုဦးဇင်းတို့ကဒီနေရာမှာပြထုတ်စုဆိုပြီးတော့ရိုက်ထည့်လိုက်ပေါ့နော်ဒီ y အဲ့ဆိုရိုက်ထည့်လိုက်တဲ့တော့ still လောက်ပြီးသွားရင်ဦးဇင်းတို့ကတခါတည်းတန်းသူကဝင်လာလိမ့်မယ်နော်အဲ့ခါကျရင်ဦးဇင်းတို့enter တစ်ချက်ခောက်ပေးလိုက်ပါပြီးလို့ရှိရင်ဦးဇင်းတို့ခေါ် language ရှင်းမဲ့အတွက်နဲ့control နဲ့ဦးဇင်းထည့်တာက window နဲ့ speed bar ပေါ့နော် window နဲ့ speed bar ကိုချက်နှိပ်လိုက်တာနဲ့ဦးဇင်းတို့ဒီနေရာမှာပေါ့နော်ဒီနေရာမှာအောက်မှာနော်ဘာတိုင်းမှာအောက်နေရာမှာဦးဇင်းတို့ကသူကပို့လာလိမ့်မယ်အခါကျရင်ဦးဇင်းတို့မြန်မာလက်ကွက်ကိုထည့်လိုက်ပေါ့နော်နေကောက်လား okay ထုတ်စု mm ကိုဦးဇင်းတို့ထုတ်စု fault ကိုထုံးလို့ရသွားပြီเนาะဆိုတော့ဦးဇင်းရဲ့ဒီပြထုတ်စု mm မိမိရဲ့ကွန်ပျူတာမှာပြထုတ်စု fault ကိုမထိတတ်တဲ့သူတွေအတွက်ရည်ပါတယ်ဆိုတော့ဦးဇင်းမှန်ခန်းစာတွေကိုMicrosoft Word သင်ခန်းစာတွေကိုတရက်မှနေလေးတင်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဦးဇင်းတို့ရဲ့ channel နောက်ပြီးလို့ရှိရင် YouTube channel ကို like and subscribe လုပ်ပေးပါလို့เนาะမသိတာလေးတွေရှိရင်တော့ဦးဇင်းရဲ့ Facebook အကောင့်ကနေတော့၎င်းဦးဇင်းရဲ့ comment ထဲမှာတော့၎င်းရေးပြီးတော့မေးလို့ရတယ် okay အားလုံးအဆင်ပြေကြပါစေအားလုံးကျေးဇူးတင်ပါ